နောက်ဆက်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့စမ်းကြောင်းမှာအမျိုးသမီးတဦးယထာအကျိတ်ခံရပြီးတည်ဆုံတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှင်ဝရိုင်းစမ်းကြောင်းမြို့နယ်ဟန်တာရီပူရာမှာဖေဖော်ဝါရီလ29ရက်နေ့မနေ့ကနေ့လယ်ပိုင်းကအမျိုးသမီးတဦးမိယထာအကျိတ်ခံရပြီးတည်ဆုံသွားတယ်လို့ဝန်ရမှုလူမှုကွန်ရက်အသင်းကနေသိရပါဗျ။စမ်းကြောင်းမြို့နယ်ဝလူဝုံမြောက်ရက်ကွက်ဟန်တာရီပူရာမှာဖေဖော်ဝါရီလ29ရက်နေ့နေ့လယ်12:15မိနစ်လောက်ကအသက်50ကျော်အရွယ်ဇေတဲ့အမျိုးသမီးတဦးကတော့ဘူရာစင်ကြံလမ်းပေါ်အတွက်မှာ6ရက်ထိခိုက်မိပြီးတော့ယထာလမ်းပေါ်ပြုတ်ကြပါယထာကျင်းမိခဲ့ပါတယ်။ယထာကျင်းမိတာကြောင့်အမျိုးသမီးကတော့ခေါင်းအောက်ပိုင်းထပ်ပိုင်းပြတ်သွားပြီးတော့ယထာနဲ့စေပီကန်တရွတ်တိုက်ပါသွားတာကြောင့်အခင်းဖြစ်တဲ့နေရာမှာလည်းသေဆုံးခဲ့ပါတယ်။ဝန်ရမှုလူမှုကွန်ရက်အသင်းတာဝန်ရှိသူတောင်းကတော့ဈေးတဲ့အမျိုးသမီးနဲ့သူ့ရဲ့သမီးငယ်လေးကဈေးရောက်ပြီးတော့ယထာစီးပြန်ဖို့အလားကလေးကိုရှောင်းလမ်းပေါ်တင်ပေးပြီးတော့သူ့အတက်မှာ6ရက်ခောက်ပြီးတော့ယထာလမ်းမပေါ်ပြုတ်ကြပြီးယထာကျိသွားတာအမျိုးသမီးချက်အောင်ပိုင်းကနေပြတ်သွားတယ်ဆိုပေမဲ့အရေးပြားတော့ကြံနေသေးတယ်။သူ့မှာကလေးနှစ်ယောက်ကြံခဲ့တယ်။သူ့မှာကလေးနှစ်ယောက်ကြံခဲ့ပါတယ်လို့ဆိုပါတယ်။ယထာအကျိတ်ခံရတဲ့အမျိုးသမီးကိုတော့ဝန်ရမှုလူမှုကွန်ရက်အသင်းရဲ့တုံညလေးနဲ့ရန်ကုန်စေယုံကြီးကိုပို့ဆောင်ပေးခဲ့ပါတယ်။ပြီးခဲ့တဲ့2023ခုနှစ်ဇူလိုင်လ20ရက်နေ့အစောပိုင်းကလည်းရန်ကုန်မြိုင်တို့နဲ့ကမာရုပ်ပူရာမှာရှိတဲ့တန်လမ်းမှာအသက်60ရွယ်အမျိုးသားတဦးယထာအကျိတ်ခံရပြီးတော့ကွယ်လွန်ခဲ့ပါတယ်။ဆက်လက်ပြီးတော့လာရှိုးမှာလိုင်စင်နဲ့ကားနဲ့ဆိုင်ကယ်တွေကိုစီးရင်ကောက်နေတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာပြီးခဲ့တဲ့တပတ်ခန့်ကစလို့လိုင်စင်နဲ့ကားနဲ့ဆိုင်ကယ်တွေကိုစီးရင်ကောက်နေတဲ့အကြောင်းဒေသခံတွေထံမှသိရပါတယ်။လာရှိုးမှာဝက်တောက်ကားတွေစီးရင်လိုက်ပြီးခိုင်းနေတာတပတ်ရှိပါပြီ။ဘာအတွက်လဲမသိပါဘူးလို့လာရှိုးဒေသခံအမျိုးသားတဦးကဆိုပါတယ်။ကားလေးသမားတယောက်ကတော့တဖက်ကအဖွဲတွေလာရှုမှမကြခနဘုံလာခွဲတာလို့ရှိရလို့လုံးချိုရဲ့အရာလိုက်ကောက်နေတယ်လို့ယူဆကြအောင်ဆိုပါရယ်ဝင်းတောက်ကစင်းနေကောက်တာဟုတ်တယ်အဲ့ဒီမှာလိုက်ကောက်တယ်ကျမတို့ကပေးထားပြီးစင်းရင်လိုင်စင်ရှိတဲ့ကားတွေမလို့ဘူးဆိုင်ကယ်လေးစင်းလိုက်ကောက်တယ်ဆိုင်ကယ်ရောကားရောအကုန်စင်းလိုက်ကောက်တယ်ငယ်မြတ်မှုကိုမြင်ကြည့်တော့သူတို့လမ်းမှာစစ်ပြီးဖမ်းခံရရင်နာမည်စင်းထည့်ထားတဲ့လူတွေကိုလာရှုမြို့နယ်ဆိုရင်လာရှုမြို့နယ်နာမည်စင်းထည့်ထားတဲ့သူတွေကိုပြန်လှုပ်ပေးတယ်ပြောတယ်နာမည်စင်းမထည့်ထားတဲ့သူတွေကိုကြတော့ပြန်လွှတ်မပေးတော့ဘူးတဲ့သူတို့ရဲ့လုံခြုံရေးအရာပေါ်လို့ဒေသခံအမျိုးသမီးတယောက်ကဆိုပါတယ်။မြန်မြန်ဘူးတွေရဲ့ပြပြချက်အရာတော့လာရှုမြို့တဲ့ကားတွေဆိုင်ကယ်တွေကိုတီးတန့်ကတ်တွေထိုးပေးမယ်လို့သိရပြီးတော့အပြင်ကဝင်လို့မရအောင်စစ်တပ်ဘက်ကစီးရင်ကောက်တာဟုတ်တယ်လို့သူကဆိုပါတယ်။စီးရင်ပေးရမှာနာမည်ဖခင်ရဲ့အမည်မှတ်ပုံတင်နံပါတ်နေရာသိစာဖုန်းနံပါတ်လိုင်းစင်းပေးရင်အမျိုးစာနဲ့အယောင်မော်ဒယ်တက်ဆင်ထားတဲ့ရှင်နံပါတ်တွေဖြစ်ရပြီးတော့ရက်ွက်လိုက်မြန်မြန်လိုက်တိုင်တက်ဆင်စီးရင်လိုက်ကောက်တာရှိတယ်လို့စင်းလာကောက်တဲ့အချိန်စင်းရင်မထည့်လိုက်ရတဲ့သူတွေကမိမိညစ်ထိုင်တဲ့ရက်ကွက်အုံချွေရေးရုံးမှာသွားပြေးလို့ရတယ်လို့ဒေသခံတွေကဆိုပါတယ်နံပါတ်ပြားမတက်ဆင်ထားတဲ့ကားတွေနဲ့နံပါတ်ပြားတက်ဆင်ထားတဲ့အဆင်မပြေတဲ့နံပါတ်ပြားတွေအတွက်ရက်ကွက်ရုံးမှာရောင်းချပေးရတယ်ဆိုပါတယ်လိုင်စင်နဲ့စင်းရင်မပေးထားတဲ့ကားတွေဆိုင်ကယ်တွေကိုမကြခင်ရှောင်းတခင်စစ်ဆေးသွားမှဖြစ်ပြီးတော့လမ်းပေါ်မှာရှောင်းတခင်စစ်ဆေးတွေးရင်သိမ်းဆဲသွားမှဖြစ်ကြောင်းဒေသခံတွေကသိရပါတယ်ဆက်လက်ပြီးတော့တမီးစားချင်းတွဲစင်မှာကောင်လေးကကောင်မလေးကိုဓာတ်နဲ့ထိုးတက်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပဲခူးတိုင်းဖြူးမျိုးဘထိုးရက်ကွက်6လမ်းဖုံးကြီးကျောင်းအနေမှာတမီးစားချင်းချင်းတွဲစင်မှာကောင်လေးကကောင်မလေးရဲ့လင်ပင်ကိုဓာတ်နဲ့ထိုးတက်ခဲ့တယ်လို့ဒေသခံတွေကသိရပါဗျ။ဖေဖော်ဝါရီလ29ရက်နေ့လယ်ပိုင်းကအသက်25နှစ်အရွယ်မတ်ချူခန်နယ်ကတော့အသက်20အရွယ်ချစ်သူကောင်လေးနဲ့ချင်းတွဲစင်မှာကောင်လေးကသူ့မှာအသင်းပါလာတဲ့တမြောင်နဲ့လင်ပင်ကိုထိုးခဲ့တာလို့ဒေသခံတွေကဆိုပါတယ်ဓာတ်ထုံးမှုဖြစ်ခဲ့တာကကောင်မလေးရဲ့အိမ်နဲ့နှစ်ဖာလုံးကအကွာရထားလမ်းနဲ့နေအိမ်ကြားနေရာတစ်ခုမှာပါဒေသခံတွေကတော့ကောင်လေးနဲ့ကောင်မလေးဟာတမီးစားတွေဖြစ်ကြပြီးတော့မကြသေးခင်ကာလကစိတ်ပေါ်လာခြင်းမတိုက်ဆိုင်လို့လမ်းခွဲခဲ့ကြတာဖြစ်ပြီးကောင်မလေးကဒူဘိုင်းနိုင်ငံကိုသွားဖို့ပြင်ဆင်နေစဉ်ကာလမှာကောင်လေးဘက်ကနောက်ဆုံးအကြိမ်တွေးခွင်တောင်းလို့သွားတွေ့ဆင်မှာအသက်ခံရတာလို့ဆိုပါတယ်ကောင်လေးကိုတော့သူ့ရဲ့အိမ်မှာရဲကဝင်ဖမ်းပြီးတော့ဖြူးမြို့မရဲစခန်းမှာထိန်းသိမ်းထားပါတယ်။မတ်ချူခန့်နဲ့ရဲအလောင်းကိုတော့သူ့အိမ်မှာထားရှိပြီးတော့မတ်လ၂ရက်နေမှာတချို့သွားမယ်လို့ဒေသခံတွေကသိရပါတယ်။ဆက်လက်ပြီးတော့မုတ်ကမူစစ်စေးရဲကိတိုက်ခိုက်ခံရပြီးသူ့ရဲ့အတူအပါဝင်၃ဦးသေဆုံးက၄ဦးတရားရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဒီကိုတိုင်ညောင်လေးပင်မျိုးနဲ့မုတ်ကမူကြီးရွာမှာရှိတဲ့မုတ်ကမူဒရာစစ်စေးကိတိုက်ခိုက်ခံရပြီး၃ဦးသေဆုံးက၄ဦးတရားရရှိခဲ့တယ်လို့Fire Dragon PDF ဖွဲ့ထံကသိရပါတယ်။ February 28ရက်ည7နာရီကမှစစ်ကောင်စီနဲ့ရဲရဲ15ဦးကစစ်စေးဂိတ်ကိုတိုက်ခိုက်ခဲ့တာလို့ဆိုပါတယ်။တရဲချက်လက်စုံစမ်းပြီးသူတို့လုံခြုံရေးပေါ်ရတဲ့အချိန်မှာလျှက်တပြောင်ဝင်တိုက်ခဲ့တာပါ။တပတ်
ဒီခက်တဲ့အချိန်ဟာ70နှစ်ဝင်ကျင်လောက်ပဲကြာမယ်စစ်ကောင်စီဘက်ကထိခိုက်တိုက်စုံတာခိုင်မာတဲ့တရင်ရင်းမြစ်တင်စီကရတာပါလို့ဖိုင်ယာထရက်ကွန်ပီရဲ့တာဝန်ရှိသူကဆိုပါတယ်ဒီကမှုတွေမှာစစ်ကောင်စီဘက်ကဒုရဲအုပ်တအုပ်အပါဝင်သုံးဦးတိုက်စုံပြီးတော့နေဦးတန်ရရရှိခဲ့ကကာကွယ်တပ်ဖွဲ့တွေဘက်ကလက်နက်တွေကောက်ယူဖို့အချိန်မရတော့ကြောင်းမယူနိုင်ခဲ့ဘူးလို့သူကဆိုပါတယ်ဒီ
ဒီနေ့တမိုင်းမှာဒုတိယအပြင်းထန်ဆုံးတော်မီလောင်ကျွမ်းမှုနဲ့ရင်ဆိုင်နေရတဲ့အကြောင်းပေါ်ပြပေးပါမယ်။အမေရိကန်နိုင်ငံတက်ဆက်ဒီနေ့မှာနေ့ရက်စွာကူးဆွဲလောင်ကျွမ်းနေတဲ့တော်မီကြောင့်ဒေသခံတွေပြေလို့ရဖို့ရှေ့ပြောင်းဖို့အာဏာပိုင်တွေကညွှန်ကြားလိုက်ပါတယ်။တော်မီလောင်ကျွမ်းမှုကတော့တက်ဆက်ဒီနေ့တမိုင်းမှာဒုတိယအပြင်းထန်ဆုံးတော်မီအကြီးအကျယ်လောင်မှုဖြစ်ပြီးတော့အမေရ
တီနဲ့စီးပွားရေးလုပ်ငန်းတွေရဲစစ်တပ်အားပြတ်တောက်နေပြီးတော့နျူကလ িয়ার လက်နက်လက်ယုံနျူကလ িয়ার လက်နက်ဆက်ယုံတရုံကိုလည်းလုပ်ငန်းတွေပြစ်တာရန်နာထားရပါတယ်။မြေချောက်တင်အပူချိန်မြင့်မာတာနဲ့လေပြင်းတိုက်ခတ်တာတွေကတော်မီလောင်တာကိုပုံမဆွေရစေပါတယ်။တက်ဆက်ပြည်နယ်အုတ်ချုပ်ရေးမှုဂရက်အက်ဘောကတော့ခရိုင်60မှာသွားဝပေးရနေတဲ့တရိပ်ပြချက်ထုတ်ပြန်ပါတယ်။တော်မီကိုငိမ့်သက်ဖို့မိသက်တမားရှာပေါင်းများစွာဖြန့်ကျက်ထားပါတယ်။တော်မီမှာလက်ရှိမှာတော့မြေအေကတန်တဝက်ထိလောင်ကျွမ်းခဲ့ပြီးတော့2006ခုနှစ်မှာပြည်နယ်အတွင်းအေက6သိန်းကျော်လောင်ကျွမ်းခဲ့တဲ့တော်မီပြည်ရင်ဒုတိယအကြီးဆုံးတော်မီဖြစ်ပါတယ်။ဆက်လက်ပြီးတော့စစ်တွေမျိုးမစေတဲ့လက်နက်ကြီးကြတော့12ယောက်ထပ်မင်းတင်ဆောင်ပြီးတော့30ကျော်လောက်ဒဏ်ရာရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရခိုင်ပြည်နယ်တဲကစစ်တွေမျိုးမစေကြီးတဲ့ကိုဒီနေ့ဖေဖော်ဝါရီလ29ရက်နေ့8နာရီခွဲအချိန်ဝန်းကျင်လောက်ကလက်နက်ကြီးကြရောက်ပောက်ကွဲမှုတွေကြောင့်အရက်သား12ယောက်ထပ်မင်းတင်ဆောင်ခဲ့ပြီးအယောက်30ကျော်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေနဲ့လူမှုကွန်ရက်အသင်းတွေစီကသိရပါဗျ။လက်နက်ကြီးကြီးတလုံးကတော့မျိုးမစေကြီးအနေကိုရီးယားစိတ်ကံပြန်ကြစေရန်ပြမန်ပြဖရားနောက်ပတ်မှာရှိတဲ့ဥမောင်မောင်တန်းပွဲရုံမှာကြရောက်ခဲ့တာဖြစ်တယ်လို့သိရပါဗျ။မနက်ပိုင်းမှာဈေးချင်းဆိုတော့ဈေးမှာလူတွေကအများကြီးပဲဒီချိန်ကြီးမှာမှလုံရက်တဲ့ဒီလိုဖြစ်ရတယ်လို့လက်နက်ကြီးကြလာတာမြင်လို့ပြေးကြပေမဲ့မလွတ်တာကများတယ်။တည်တဲ့သူတွေလည်းတည်တယ်လို့ဒဏ်ရာရတဲ့သူတွေကလည်းအရေးပေါ်စေကူတာမှုခံယူနေရတယ်လို့ဒေသခံတယောက်ကဆိုပါတယ်။ကွယ်လွန်သူတွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေပါဝင်ပြီးတော့ဒဏ်ရာရရှိတဲ့သူတွေကိုလက်ရှိမှာစစ်တွေပြည်သူစေယုံကိုပို့ဆောင်ထားတယ်လို့ဒေသခံဒုမှုကူညီအသင်းတွေစီကသိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့တည်ဆုံးဒဏ်ရာရအရေးအတွက်ကလက်ရှိစီရင်နေတဲ့များနိုင်တဲ့ဒဏ်ရာပြင်းထန်တဲ့သူတွေလည်းရှိတဲ့အခြေအနေကအတိအကျပြောလို့မရသေးဘူးလို့ဒေသခံဒုမှုကူညီအသင်းတာဝန်ရှိသူကဆိုပါတယ်။လက်ရှိမှာတော့လက်နက်ကြီးချင်းကြားရောက်ပောက်ကွဲချိန်ကစလို့စစ်ကောင်စီတပ်တွေဟာစစ်တွေမျိုးမစေးကြီးကိုဝိုင်းဝန်းပိတ်ဆို့ထားကမြို့တင်းကလမ်းတွေကိုလည်းလုံခြုံရေးတွေတိုးမြင့်ချထားပြီးတော့လမ်းပိတ်ဆို့ထားတယ်လို့သိရပါတယ်။လက်ရှိမှာတော့ရခိုင်ပြည်နယ်မှာစစ်ကောင်စီတပ်နဲ့အေရို့ကြားတိုက်ပွဲတွေပြင်းထန်ပြီးတော့ပြည်နယ်တွင်းမှာစစ်ရှောင်ဦးရေကမြင့်တက်လာနေတာဖြစ်ပါတယ်။